Lo Kintro Namaro Nanto Satimare Kabania Titia Biro, La Miro, Line, Quimiro, Naton Pinyare Dumia Alo, Yamananga Duya, Naton Dubiashira, or Diquiare, no Nangamian Biro, Naton Pinyara, District Pinyare, Majakema, General Line, Jomi, La American Nanga, Kudru Naton Lare. The PP that through Lami, La Naton, La Shida, through Alon Lady to Subare. Now, the Maniaca, to know the line Mila Viro, Line Piamiro, Sabiro, not on it to Miago for my salary county Yavasi. General Dine, Jesulo John, Hulu, La Pound, Donling, La Jabira, Chinchi, General Hulu, Kakepamia Saja, Jomiro, Line Boma, Matan and Chima, the native, but Bima McNolliman, Line to Pialare, General Young Line to Pipin and Conlare. A coach and swing, Diniha. Sadotani, Chitavi, Danilani, Mataka, the Tea Campaniare, Ingani, Mataka, the Tea Campaniare, Mania Bodhuni, Malati Campaniare, Dini Chadabrini, Chi, the Tea Campaniare, Uroya Bono, Tinshavasi, Namaro, the Tinshavasi. Now we all know that they can check who Yamalu, Bamalu, the Tea Campaniare, the Chodoni, Kuriaro, Bamalu, Kakeshi Down. Chin Luwe, not Tomiro, Chin Luwe, and don't Lushime. The children do Rijaro, Bamasa, Kakashi Dota, English Luna Tomiro, English don't Yamiro, Yiri Lushime. Edu Shia Daima, Puro, Tanshin Domino, Kumiya Viro, Goa Duet, Theta Duet, General Taiwan Duet Salary, who will Tambushi Yamia Pila, Alo, don't tell Nia Daima. We know to go Yashibiro. Mimi Boa, Mimi yet that Poet and Moshito Yamia Pilan Hamasi, so we ordinate salary Yanabiro that they come here county Bivale. But a money, the Nilani, that they can let John Lea, Council Lea, or General yet Nia go, Shachi chain, so we don't. General Nia, who are good Shatabuyan, that they come are. Era English, who you chip them at through. In the Lujita, learning to know where I am, Lujita account, no? Learning to know where I am, Lujita, Chico to Miashilushi, learning to know where I am net, no? Council told YouTube Lego Chi, the general Niaku, Kuhaku, Shaji, Shaji, so Elma, now the need, June not the Yeni. Dudia Nimaro, General Niago, Mien Dutchin, Subretinap, and Miro the Tick and the Erao, YouTube Makumatala Devu, Throw Trala, England Drop Yamiro, Ulu Council Telam Lesser Limited Devu, Dr. Tala Hajama General Yamiro, Yamiro, Pian Jam Jabame, Genoa Council Aro. Wow, General Niago, Mien Dutchin, no, learning to find out where we are. So, Tila Diame, Min Lemiame. Tira Garo, Omnaunet Pubiro, Atinian Pubiro signed there, Mina Jaro, shoot down at Pubiro signed that. So, I mean Lura, no, so learning to find out where we are, where I'm, so we don't Mania, Tatiani, we had a Hayago, Mimalu, we had a Kama, General in Halonda, we had a Kimian City, look, to know we had a Kama. Aku YouTube them are giving my heart honestly to God, Subiro, or Chalare, Imra, Onsia County, to account, giving my heart honestly to God. Hayata King Tando, General in Halonda, no. You totally a true son in a bit of hope, usually. Be like Chin, Rugila, accounting. Payalkan General, who Payalkan General, Lampia down to Charaga, a true sunny look kind of hobene. So no Boa to you lean it. Boa to you lean it. Two syllable to a pick of Tara. So don't along Dali, a true sunny look kind of two usually behind. So the Roga, a true sun looking not to Loka Tari, Mia Yishiro. General Dinima Leve Kuna, the Macankima Nile by my YouTube the Kuchi. And YouTube about less or Space Expo. No. Space Expo, Elon Musk, YouTube Kuchi. YouTube Kuchi, Elon Musk, General Tatemia, so Elon Musk will cheat the Kamato Babole.
都哈大路的，把哈大路的来说，看面比老昂面呐，不如昂面呐来路，都没得看嘛都哈大路的，真的话松松路路，你不话要来了吧的，昂面路路你不话要来么的，松松路路喏，松松路路，松面路路你不话要来了吧，路都哈大路的，哎，看面谁的么公布啦路，就没得看嘛，真的话有时候谁讲他们丢的。谁的家妈妈丢，谁管妈妈丢，都哈大路了。这个人是多大了哈大了，喏。啊，如果谁的么公道不是了哈大路的，真的罗把表情的时候，明明有松松木阿龙哈，全话都边呀一个熟悉的你啊，真的罗你哪里你啊阿龙哈，全话都边呀一个熟悉的你啊，真的罗踢开的你啊的阿龙哈，全话都边呀一个熟悉的你啊，所以伊两码事啊，对吧？踢开的你啊，你哪的你啊，松松的你啊的阿龙不多啊，全话都边呀的熟悉的你啊，多地比了嘛，路了好起嘛好嘛，咱们录音呢，全话的边呀的对了咯。哎，对了呀，都边比了，啊，就边比了，就这样比了不？都哈大陆的，真的话的，SpaceX 就如石头部队的，那下午东京多来的，东京多比了，那下也都也就如外面是不是多标来的？真的他们家都也就如外亲来了，那边他们家都真的外边了，他们家都哎啦，真的外边了，他们家都松松了，他们的他们家都欧沙路，他们都要多闹来的，多闹来。所以东卡了多比了，就路多比了，那现在都就路，一点么子养不养，谁考虑下个？面龙了都办生活啊，龙我们比如嘞，哎，老把送出来嘞，我啊古龙没了送出来的，所以你那时候来呗，喏，都米亚得到香哈啦，都米亚也碰得起来人哈啦，喏，我人拍看你得了人哈啦，喏，啊哈啦咯，谁记录呢？谁记录呢？အဲ့တော့ဈေးကြီးလို့တော့ကျွန်တော်မပေးနိုင်တဲ့အတွက်ကိုယ့်ကိုလုံးမယ်ပြီးပြီနော်ဘုရားသခင်စကားနားထောင်ပြီးသားလူတွေရတက်တာတွေသွားပေါ်ပြီးတော့လာတယ်ဈေးကြီးလို့ ਨੇ ကျွန်တော်ဆိုရင်လူငယ်တွေကမပြောဆရာတဲ့ဆရာရဲ့ထုဝချက်တွေကျွန်တော်ပြောပြပါဦးတဲ့ကျွန်တော်ပြောတယ်ဘာထုဝချက်တွေပြောပြရင်ကောင်းမလဲလို့ပြီးတော့ဘုရားခင်ခမရဒီလောက်နော်ချစ်တာဒီလောက်သုံးပြတော့ခမရထုဝချက်တွေအများကြီးရှိမှပြောပါဦးတဲ့ကျွန်တော်ပြောတယ်ကျွန်တော်မှထုဝချက်မရှိဘူးဖျားစကားကိုနာခံမယ်ဆိုတဲ့ဆုံးဖြတ်ချက်ပဲရှိတာခမရတဲ့နာခံဆုံးဖြတ်ချက်လိုက်ဆိုနာခံတယ်ဆိုတာတအားမခက်လုံးဘူးလားတဲ့အဲ့ဒါခက်လုံးတာဟာခမရတို့ရဲ့လက်ရှိအခြေအနေမှာနာခံတာမဟုတ်ဘူးနဲ့ကျွန်တော်ရဲ့အခြေအနေမှာလာနာခံချင်တော့ခက်လုံးတယ်ဒါပေမဲ့ခမရတို့လက်ရှိအခြေအနေမှာနာခံရင်တော့မခက်ဘူးကိုယ့်ကိုလုံးမယ်ဆိုရင်မခက်ဘူးဆရာကရှေ့တအားရောက်ပြီးအဲ့ဒါကျွန်တော်နောက်ကလိုက်နှစ်တအားကြာမှာပေါ့တဲ့အေးအဲ့ဒါကိုနှစ်တအားကြာမှာကြောက်လို့ဖြက်လန်းနဲ့လိုက်လိုက်ဈေးကြီးလုံးနေကျွန်တော်ရဲ့အတွေ့အကြုံတွေကိုဖြတ်လန်းနဲ့လိုက်လာရင်ဈေးကြီးလုံးနေရုရှားရဲ့ဂျူရုကိုတောင်းဝယ်ခြင်းဈေးကြီးလုံးနေကျွန်တော်အဲ့လိုမဆက်ပြန်အများကြီးရတာပေါ့ဩနော်သူဟာရုရှားဂျူရုကြီးကိုဖြတ်လန်းနဲ့တောင်းဝယ်ဦးသွားတယ်သူပတ်စံတွေအားလုံးနဲ့တောင်းဝယ်မယ်သွားတော့ရုရှားဈေးခေါ်လိုက်တာဈေးကြီးလုံးနေဟုတ်တာပေါ့သူများအတွေ့အကြုံသူများရဲ့အတွေ့အခေါ်သူများရဲ့ပညာကိုဝယ်မယ်ဆိုတာပဲဖြစ်နိုင်မလဲဒီနေ့လူငယ်မြောက်များစွာကတော့မတိသေးတော့ဝိညာဉ်ဖခင်ကြီးများရဲ့အသက်တာတွေအာဗြဟံရဲ့အသက်တာတို့ဒါဝိရဲ့အသက်တာတို့ယောသရဲ့အသက်တာတို့ပေါ်လူရဲ့အသက်တာတို့သူကချက်ချင်းပဲတစ်ပတ်နှစ်ပတ်တွင်းမှာရချင်းနေဆိုပြီးတော့ကျန်းစာဖတ်ပြီးတော့တခါလေငါသူ့ဘယ်ကသူ့လှုပ်ချက်လည်းမသိဘူးဆိုပြီးတော့လှုပ်ချက်ကိုချက်ချင်းလိုက်ရှာတာပေါ့လှုပ်ချက်ဆိုတာမရှိဘူးတဲ့လှုပ်ချက်ဆိုတာမရှိဘူးကျွန်တော်နေ့စဉ်လုပ်တဲ့မြအားလုံးဟာတက်တန်းကြာလာတဲ့အခါမှာလှုပ်ချက်တွေဖြစ်တော့ကျွန်တော်လည်းဒီနေ့ယုံကြည်ပါတယ်ဒီနေ့ကျွန်တော်ကိုရောစကားကိုယူယူလေးနာခံတဲ့ဟာကနောက်နှစ်ပေါင်း400ကျတဲ့ခါမှာတော့လှုပ်ချက်ပေါင်းများစွာလို့လူတွေထင်လာမှာထင်လားမနေ့ကရေကျွန်တော်စတနေ့ကိုခုကြီး3ပလင်းတောက်တယ်မနေ့ကတောက်တဲ့3ပလင်းဟာဒီနေ့မှာတော့6ပလင်းဖြစ်သွားပြီဒီနေ့တောက်တဲ့3ပလင်းဟာနောက်နေ့မှာတော့9ပလင်းဖြစ်သွားပြီဆိုကျွန်တော်အခုရေကိုတနေ့3ပလင်းတောက်လာတာ10နှစ်ကြာလာတဲ့ခါကျတော့တနေ့3ပလင်းနဲ့10နှစ်ကိုမြောက်လိုက်ခါမှာရေကာလံပေါင်းသိန်းနဲ့ချီသွားပြီအဲ့ရေကာလံပေါင်းသိန်းနဲ့ချီတဲ့ခါမှာအခုလူငယ်တယောက်ကဆရာတောက်တဲ့ရေကျွန်တော်တောက်ချင်တယ်လို့လားပြောတော့ကျွန်တော်ကာလံ3သိန်းတောက်တယ်လို့ပြောလိုက်ရင်သူ3သိန်းကိုဒီနေ့တောက်ရင်သူခန္ဓာကဆက်မှာမဟုတ်တေးမှာ
ဆိုနှစ်ပေါင်းများစွာတနေ့သုံးပလင်းတောက်လာတဲ့ရေကိုဒီနေ့လူတယောက်ကတစ်ပတ်တွင်းမှာတောက်မယ်ဆိုရင်တည်နိုင်တယ်ဈေးကြီးလုံးနေထိုနည်း၎င်းပဲနှစ်ပေါင်းများစွာနာခံလာလို့စုစည်းလာတဲ့အသီးပွင့်ကြီးကိုဒီနေ့ကျမှချက်ချင်းလောက်ချင်တယ်ဆိုရင်ဈေးကြီးလုံးနေဈေးကြီးလုံးနေထို့ကြောင့်ကျမ်းစာ၌ဖတ်တော်သူများမိသည့်ပုဂ္ဂိုလ်မဆိုကျမ်းစာမှာကျွန်တော်ဖတ်တာအာဗြဟံအေနော့ယောသဒံယေလဒါဝိဒ်နော်ကျွန်တော်ဗမာစကားလေးလို့ပေါ့အင်္ဂလိပ်လိုကျတော့အာဗြဟံနော်အေနော့နောက်ဂျိုဆက်နောက်ဒေးဗစ်နောက်ဒန်နီယယ်ကျွန်တော်ဖတ်တယ်လို့ပေါ်အားလုံးဟာကျွန်တော်တို့ကဲ့သို့သောလူတွေပါပဲမနေ့ကကျွန်တော်ပြောပြီးရှင်ယာကုတ်ထဲမှာအေလိယဟာကျွန်တော်တို့ကဲ့သို့သောတာမန်လူပါပဲElijah is just a man like us လို့ရေးထားတယ်ရှင်ယာကုတ်ခန်းကြီး9ရဲ့1 2 3လေးကိုဖတ်လို့ရှိရင်လေ19ထိရောက်ကြတော့ရှင်ယာကုတ်ခန်းကြီး9 James အခန်းကြီး9အငယ်1 2 3လေးဆက်ပြီးတော့19ထိရောက်လို့ရှိရင်Elijah is just a man like us အဲ့လိုပြောတယ်အေလိယကျွန်တော်တို့ကဲ့သို့သောတာမန်လူပါပဲတာမန်လူပါပဲဒါမဲ့သူနာခံလာတဲ့တက်တန်းကကြာလာတဲ့ခါကျတော့တာမန်လူတာမန်လူကလုံးဝနားမလဲတော့ဆိုပါတော့ကျွန်တော်ကတငယ်တန်းကနေပြီးတော့ကျောင်းဆရာတွေစကားနာခံလာပြီးတော့တငယ်တန်းအောင်လာတဲ့ပြီးတော့ပထမတန်းဒုတိယတန်းအောင်လာပြီးတော့ဆယ်တန်းအောင်လာတဲ့ချိန်နာခံပြီးတော့တက္ကသိုလ်နာခံပြီးတော့မွေးရတဲ့ခါမှာတငယ်တန်းကနာခံမွေးရတဲ့လူတယောက်ကိုတငယ်တန်းတယောက်ကနေပြီးတော့သူမွေးရတဲ့လူခင်ဗျားရဲ့လူအချက်ကျွန်တော်ပြောပါဆိုပြီးတော့တငယ်တန်းတစ်နှစ်လောက်တည်းမှာမွေးရတဲ့ချိန်နာခံလိုက်ပြီးတော့သူစဉ်းစားလိုက်ဈေးကြီးလုံးနေကျွန်တော်တို့နဲ့ကျောင်းတွေပဲတငယ်ချင်းတွေတငယ်တန်းမှမနာခံတော့ကျွန်တော်တို့ကျောင်းတူတဲ့တငယ်တန်းမှမနာခံတော့တဲ့ခါကျတော့မနာခံမဲနဲ့အတန်းတော့အောင်သွားတယ်ပထမတန်းတူတက်လာကြတော့ပထမတန်းမှမနာခံပြန်ဘူးမနာခံမဲနဲ့ပထမတန်းအောင်လာတယ်ဆိုတော့သူတို့ထင်တာဆံမွဲအောင်ရင်ပြီးရောဆိုတော့အတန်းကတူနေတယ်ဒါပေမဲ့နာခံခြင်းတအားကွာသွားတယ်ဒုတိယတန်းတူတက်လာတော့သူတို့လည်းတက်လာကျွန်တော်ဒုတိယတန်းတက်တော့ဆံမွဲတငယ်တန်းနဲ့အောင်ပထမအောင်ဆိုတော့ဆံမွဲအောင်ရင်ပြီးရောဆိုတော့တန်းထဲမှာအတူတူပဲဖြစ်နေတယ်လေးတန်းရောက်လာတဲ့ခါကျတော့တငယ်တန်းကနေပြီးလေးတန်းဒီမနာခံလာတဲ့လူကအမှတ်အနည်းဆုံးနေရာနဲ့အောင်လာတယ်တငယ်တန်းနဲ့လေးတန်းဒီနာခံတဲ့လူအမှတ်များဆုံးနေရာနဲ့အောင်လာတယ်ကျွန်တော်ရဲ့အတွေ့အကြုံတစ်ခုပြောကြည့်မယ်ကျွန်တော်9တန်းမှာဆာမွေးချီတော့စုစုပေါင်း964ရတယ်9တန်းမှာ964ရတယ်ကျွန်တော်တို့9တန်းမှာဒုတိယရတဲ့လူက418ရတယ်ဆို418နဲ့964မှာ418နှုတ်ကြည့်လိုက်တော့အမှတ်120လောက်กว่าသွားတော့ဗောသူတို့ကပြောတယ်ဟာ4ဘာသာအောင်မှန်းတယ်4ဘာသာအောင်မှန်းနိုင်သွားတယ်ဒုတိယဦးတဲ့ကျွန်တော်ကဒုတိယရတဲ့လူ4ဘာသာအောင်မှန်းနိုင်သွားတယ်ဆိုရင်4ဘာသာအောင်မှန်းနိုင်သွားတဲ့လူကဒုတိယဖြစ်နေကျွန်တော်ပထမနဲ့ဒုတိယကျမှအမှတ်4ဘာသာအောင်မှန်းနေပါกว่าဆိုတော့နေရဘာကြောင့်အဲ့လောက်တော်တယ်လဲလို့ကျွန်တော်မေးတယ်ကျွန်တော်ကဘာတော်လို့လဲလို့သူ့ကိုပြန်မေးတယ်နင်းဘယ်လိုလဲအဲ့ဒီမှတ်နေရနိုင်တယ်လေတဲ့ကျွန်တော်လည်းမသိဘူးလို့ပြောတော့နင်းမွေးလင်းပေါက်ကြည့်သလားတဲ့ကျွန်တော်လည်းစားတယ်မွေးလင်းပေါက်မကြည့်ဘူးအဲ့ဒါဘယ်လိုရလဲဆိုတော့ဆရာကြီးပြောတဲ့ဟာနားထောင်လာလို့ဖြေလိုက်တာပဲဆရာကြီးပြောတဲ့ဟာနားထောင်လာလို့ဖြေလိုက်တာပဲအဲ့ဒါနဲ့916သွားဆိုပြောချင်ပါလေနာခံတဲ့လူကနော်အမှတ်တမဲ့နဲ့တွားနေတဲ့ချိန်မှာအောင်နေတယ်မနာခံတဲ့လူကအလွန်ကြိုးစားတာကြနေတယ်လောကကြီးရဲ့နာခံခြင်းထူးခြားချက်တွေပေါ့ဆိုဒီနေ့ပါပြောချင်တယ်လဲဆိုတော့ကျွန်တော်တို့နော်ဈေးကြီးရဆိုတဲ့ဟာကြီးတဲ့ရှက်လန်းနဲ့တွားချင်လို့ဈေးကြီးတာတဲ့ရှက်လန်းနဲ့တာမတွားချင်ဘူးဆိုရင်လောကမှာဈေးကြီးတာတခုမှမရှိဘူးကျွန်တော်တို့အတွက်ခက်ခဲတာလည်းတခုမှမရှိဘူး
General Malone and the other to whom Mamas General Apuria, Apiria, Dobia, really. Burua, Lunkeda, oh, General Piru Kedumabo. Yaman and the Loma, Patamas, Patamat, Seram Patamaya, the Jonda, Chindu Mutan, Palanga, and Gajija above. Chili Mupalanga, Yoga, Yaman and the Loma, Patamaya thought it. Patamaya Doro, Luria made I put my Yaki, my Seram, she is my draw meter, though I'll be up to my authority. So, Seram, she is my through Miro. Minchin and the Lalo through Miro, Papilo Machinayama Lelo, she did it. Means Seran Samachin and the Lalo Luria Miro, Papilo Machinayama lady. All Lurialo Machinay move. As on Mira Ludoro. I said, I'm some of us, General Machinay and the Mira become a moda. Said as I'm going to room of Chinamoya, Mila Mikuma Moda. So no alo, just it in the Mikuma Moda, answer in the Mikuma Chinama lady. So I don't know if throw the alo and the become Chuala, Maruchi on, so those Chilado, no man and no but my yato. Nisi need a mere chilhan liu, not continue to Chilhan bound the down to Camaro. Mana Kanalu, Chilandin, and Samelua, the town you double hands in a hammer. A 2 Sunday to Toro. So they needed the country mother. Bawaya Pangudramia. Bawaya Panguda, the Toroboama, Nissen need and Pangudramia. Bawai Panguda, Toroboama, Nissen need and Pangudramia. Luraima, Panguda, the Satara Panguda, Pangudram machine. The pet can, the pet can, Joboyan, Nina, in Sayare, Boama. Ludia, Mimi Boa, the pet hammer, the pet candle, the pet hammer, the pet candle, Nina in Sayare. So, hello, Jodine, Yojime, Jero, born again today, Sura. Born again today, Sabalesro, the pet hammer, the pet candle Yaba. The pet candle, teaching, pet candle, shin, pet candle Yaba. Born again. The king of it. Now you did not do it. The chima, the shin chinto, sand on me. So the chin at the shin chinto, Samania Matarain, Pangu to Lalure, every Pangu to Laha, born again. Yeah, the Pangu to La. Now born again, but Pitile Sada yet. Chungan, Payada the meter dollar. Yeah. A source on the Saraya Chungan the Biro. Payada can stand meet you. Who done it? Anna Canalirima, Donna, Pablo, General Jam over the Pangu to Rajam. The came crypto jump. Now she did it, scientists and dollars no scientists and Babdola. A Pia Jijun, Boya Jijun, Jijun Muama. Taura Chanda do. Kaba Chanda zo, Sajaula Chanda sonye, that the meat one. Darialo, the road to Sando jump over it. Na Kando jump, Pangu the Rabo, Tepiana. Corridor, Tepiana. Ella Simbolua, Joma Hani Town in the settlement of Babdole. Pangu the Rajam Dobel. A Pia Kaka teaching, Durea Tima, Pulemanama Putini. Sanabia Contini. Tanua, no, Sanabia Bido put the Takara Mazanova, the Nabidu Pitina, Ho, a Pia Ha. The Nabidu, Tanro Pidam Ho, a Pika Pidazano. So a Pia Kaka teaching me. The man and the Dalo Tima. They are much a mammo. Alon Tima, but they made your home shoot. Tima. Kana will let them, say that let them. Nya oh now let them but one let them win party thing. Ella be a caga teaching, symbol of Dorale. Davi me Payana can let some pit. Payana can let some be about Billy. Payana let some pit that came cradle lecan in it. So Payana can let some be like the king of lecan lucy in it. Taura de Yale, the Shinchian. So the road Taura de Yabu and Pangu de la Lure, but Pangu de la, the king credit to the Pangu de la Lure.
တခင်ခရစ်တော်နာမတော်၌ခြာရတဲ့ရသွားတယ်ဆိုပေါင်းကူတလားဒီနေ့ကျွန်တော်တို့ born again ဖြစ်တဲ့လူတွေကိုကျွန်တော်တခါလေမိတဲ့ခါမှာတခါလေသူတို့လည်းအော်ပြီးတော့ကျွန်တော်ကိုကြည့်ပြီးတော့မဖြေတတ်ဘူးပေါ့ဘယ်လိုကျွန်တော်မင်းတယ်လဲဆိုတော့ခင်ဗျားတို့ born again ဖြစ်ပြီလားမြန်မာလူပြောမှဆိုရင်တော့နော်ဒုတိယတစ်ဖန်မွေးပြီလားခြာရတဲ့ရပြီလားလို့မေးရတာပေါ့မေးခွန်းလွယ်လေးဒုတိယတစ်ဖန်မွေးသွားပြီလားခြာရတဲ့ရပြီလားကဲတင်ချင်းရပြီလားလို့မေးတာပေါ့သူတို့ကရပြီဆရာတဲ့ဒီကောင်းလိုက်တာဆိုရပြီဆိုတော့ဗာရတယ်လို့မေးတော့ကောင်းကင်ရောက်မယ်တဲ့ဟာကျွန်တော်မေးတဲ့မှာကောင်းကင်မပါသေးဘူးလို့ပြောသူတို့အံ့ဩတယ်ကျွန်တော်မေးတဲ့မေးခွန်းမှာကောင်းကင်မပါသေးဘူးသူတို့အဖြေကကောင်းကင်ရောက်မယ်တဲ့ကျွန်တော်မေးတာကောင်းကင်ရောက်လာလို့မမေးဘူးဒုတိယတစ်ဖန်မွေးပြီလားခြာရတဲ့ရပြီလားကဲတင်ချင်းရပြီလို့မမေးတာကောင်းကင်အကြောင်းမပါသေးဘူးဘယ်လိုလုပ်ကောင်းကင်ကြောင့်ချက်ချင်းပြောတာတော့ကျွန်တော်ကောင်းကင်ကြောင့်မမေးဘူးဒုတိယတစ်ဖန်မွေးပြီလားလို့မေးတာခြာရတဲ့ရပြီလားလို့မေးတာကဲတင်ချင်းရပြီလားလို့မေးတာအဲ့ဒါရပြီဆိုရင်အဲ့ဒီအကြောင်းပဲပြောခိုင်းတာအဲ့လိုကောင်းကင်အကြောင်းပြောတာတော့ဆိုသူကဟာဆရာလည်းကောင်းကင်ရောက်ချင်လို့ရတာပေါ့ကျွန်တော်လူသားတွေကနေရာကိုပဲသဘောပေါက်ပြီးတော့အဲ့နေရာကိုပိုင်ဆိုင်တဲ့အရှင်ကိုသဘောမပေါက်ပြောချင်တာကောင်းကင်ကိုပဲသဘောပေါက်ပြီးတော့ကောင်းကင်ပိုင်ရှင်ကိုသဘောမပေါက်အခုမေးတဲ့မေးခွန်းကကောင်းကင်ပိုင်ရှင်နဲ့မိတ်ဆက်ပေးတာကောင်းကင်နဲ့မိတ်ဆက်ပေးတာမဟုတ်ဘူးအဲ့ဒါပြောချင်တာပေါ့ကျွန်တော်လူသားတွေဟာနော်နေရာကိုသဘောပေါက်ပြီးတော့ပိုင်ရှင်ကိုသဘောမပေါက်ဘူးကောင်းကင်ပိုင်ရှင်အကြောင်းမပြောဘဲနဲ့ကောင်းကင်အကြောင်းလာပြောတယ်ကောင်းကင်ရောက်မှာပေါ့တဲ့အိုးအဲ့လိုလားတန်ဖိုးနေလိုက်တာကောင်းကင်ရောက်ချင်လေရင်ပြန်စီးပါလားဘာဖြစ်လို့ကဲတင်ချင်းရတာတော့နေရာရောက်ချင်အဲ့နေရာရောက်နိုင်မဲ့လမ်းကြောင်းမှာလေရင်ပြန်နေစီးပါလားအခုကနေရာအကြောင်းပြောတာမဟုတ်ဆက်ဆံရေးအကြောင်းပြောတာကောင်းကင်ပိုင်ရှင်နဲ့ဆက်ဆံရေးပြည်လေပြီလားလို့မေးတာဆိုတော့ကောင်းကင်ပိုင်ရှင်ဘာတူလဲအော်ဆရာခမရတို့ကတင်ချင်းရပြီးမှကောင်းကင်ပိုင်ရှင်မသိဘူးလားဆိုတော့တိတော့တိတာဘောဒါမဲ့ကျွန်တော်တွေ့မှမတွေ့ဘူးလားအော်မတွေ့ဘူးရင်ဘယ်လိုလုပ်ကတင်ချင်းရတာတော့သူနဲ့စကားမပြောဘဲနဲ့ဘယ်လိုကတင်ချင်းရတာတော့ဒီနေ့ကျွန်တော်ယုံကြည်သူတွေကပါလေကောင်းကင်ကိုစိတ်ဝင်စားလုံးလို့လက်မှတ်ပဲရှာတာမန္တလေးသွားဖို့ကားခလက်မှတ်ဝယ်တယ်လို့ရန်ကုန်သွားဖို့လက်မှတ်ဝယ်တယ်လို့အမေရိကန်နိုင်ငံသွားဖို့ရန်လေရင်ပြန်လက်မှတ်ဝယ်တယ်လို့လူတွေကလက်မှတ်ပဲရှာတာပိုင်ရှင်နဲ့ဆက်သွယ်မရှိဘူးကျွန်တော်ပြောအိုးအဲ့ဒါကျန်းစာဖတ်တဲ့ကမှာပေါ့ဆဆဖတ်ရင်အဲ့ဒီနေရာလေးမှာကြံခဲ့တတ်တယ်ခင်ဗျားကောင်းကင်မရောက်ချင်ဘူးလားတဲ့ကောင်းကင်ကတော့လိုအပ်ရင်ရောက်မှာပေါ့ကောင်းကင်ရောက်တော့ကျွန်တော်ပြအရေးမကြီးဘူးကောင်းကင်ရောက်တော့လမ်းမှာပင်အောင်ပင်ပန်းအောင်မယ်အဲ့ဒါဆိုခင်ဗျားဘာအတွက်ဘောင်းကင်ဖြစ်တာလဲတဲ့ကျွန်တော်ကောင်းကင်ပိုင်ရှင်မြေကြီးပိုင်ရှင်လောကစัจ java လာအားလုံးပိုင်ရှင်ထာဝရအသက်ပိုင်ရှင်စัจ java လာမှာအချမ်းသာဆုံးသောဖယားသခင်အဖေအဖြစ်နဲ့သဘောပေါက်သွားတာအဖေဖြစ်တဲ့သဘောပေါက်ဖို့ခရစ်တော်ကျွန်တော်ခေလိုက်တာမွေးဖွားတာအသက်တော်တဲ့မှာမွေးဖွားသွားပြီပြောတော့သူကအတူတူပဲလေတဲ့ကျွန်တော်အတူတူပဲလေခင်ဗျားတို့ဘောင်းကဖြစ်ကျွန်တော်ဘောင်းကဖြစ်အတူတူပဲအဲ့ဒါဆရာကဘာလို့ကောင်းကင်မရောက်ချင်တာတော့ထာဝရတရားကကောင်းကင်ကြောင်းပြောနေတာမဟုတ်ဘူးပိုင်ရှင်ကြောင်းပြောနေတာဆက်ဆံရေးကြောင်းလက်မှတ်ကြောင်းမဟုတ်ဘူးဒီနေ့ဘောင်းကတော်များဆက်ဆံရေးကိုစိတ်မဝင်စားပဲနဲ့လက်မှတ်ပဲစိတ်ဝင်စားတော့ခင်ဗျားတို့ကျွန်တော်တို့ဆက်ဆံရေးစိတ်မဝင်စားပဲလက်မှတ်ကိုစိတ်ဝင်စားလို့ရှိရင်တဲ့ဖယားသခင်ကိုလည်းစိတ်ဝင်စားမှာမဟုတ်တော့ဘူးသခင်ခရစ်တော်လည်းစိတ်ဝင်စားမှာမဟုတ်တော့ဘူးကောင်းကင်ပဲစိတ်ဝင်စားမှာဒါပေမဲ့ဆက်ဆံရေးအရင်စိတ်ဝင်စားရင်လက်မှတ်ကိုစိတ်ဝင်စားသေးဘူးဆက်ဆံရေးဆိုတဲ့ပိုင်ရှင်နဲ့ဘယ်လိုဆက်ဆံနိုင်မလဲဘယ်လိုပိုင်ရှင်လူတော်နဲ့တက်ရှင်မလဲပိုင်ရှင်ဘယ်လိုနားခံမလဲဆိုတာချက်ချင်းဝင်လာတယ်ချက်ချင်းဝင်လာတယ်ဒီနေ့ born again ဆိုတာထာဝရအသက်ရတယ်ဆိုတာဆက်ဆံရေးရဲ့အသီးပွင့်သခင်ခရစ်တော်စကားကိုနာခံပြီးမှဘုရားသခင်ကိုအဖေလို့ခေါ်တဲ့ဟာ
刚给要没说谁吃了嘛？我今天这处理啊，刚给要不得吃回来，阿妈看吃要回来，所以那人嘛怎么表呢？大家好不哦？แต่เราไม่พลาดละมาเราไม่เสียนเราเสียมาบ่ไอ้เรื่องไม่เสียนสิละยิ่งไม่จีบเลยจันเราชิ้นหนึ่งมีเลยสิผู้ไม่เสียนไม่ใช่ลูกใหญ่เว้ยไม่เสียนก็จันเราสิ่งจันเราไม่เสียนรู้เสร็จแล้วอ่างบีมาตัวเชาละไม่ใช่ลูกเสียงว่าเสร็จแล้วอ่างบีมาไม่เสียนเปลี่ยนยี่ปีละไอ้เรื่องไม่เสียนยิ่งไม่จีบจงเนี่ยข้าจะมาตัวทะลุยาเลยไอ้ยี่จีละตะเกียบแต่ฉันละผู้ยี่จีละไม่ก็เลยอ่ะแต่ฉันละไปรออภิมิสกาวนาทองลาไปรอตรุจุดที่มีหินสาไปรอจีทวาไปรอเสร็จแล้วอ่างนี่บีไอ้เสร็จแล้วอ่างเลยที่ไม่เสียนไม่ใช่เดียวไม่เสียนเลยไม่ใช่เดียวจันเราก็ไม่เสียนแบบตัวเป็นเส้นเป็นสาบีรอแต่ฉันละอภิมิโรเส้นเป็นสาลสุราบพิลาเดเลยพิจารณาจงลาวบาพิจารณาจงลาเลยใครดอมาบ่าวเนี่ยบอนเกไม่พิจารณาบุลาเสียเย่แต่คิมใครดอมาบ่าวเนี่ยบอนเกไม่พิจารณาบุลาลูกเนี่ยจันเราบาพิลาบอนเกพิจารณาโรลูกไม่รู้ก้าวกินยาวชินลูกเลยรอเลยใครดอมาบ่าวเนี่ยก้าวกินยาวลูกไม่ยาวบุลา对啦แต่คิมใครดอมาบ่าวเนี่ยก้าวกินยาวลูกไม่ยาวบุลาก้าวกินยาวบุกเราใครดอมาบ่าวลูกยาแต่แม่พยายามกินตาที่มีพิบวัวเราขึ้นลงบาลุมยาวตัวเราเปล่าเนี่ยมาเพี้ยนไหนมูเลยก้าวงี้ยาวได้ยี่จีเลยจะน้อยเปลี่ยนเปลี่ยนเจ้าสามพับบุลาตัวเราพัดเดย์เลยอะไรส่วนก้าวงี้ยาวได้รู้จังเปล่าเปลี่ยนไม่น้อยเลยตอนนี้จะรอสารังก้าวงี้ยาวตัวเลยก้าวงี้ยาวตั้งแต่มาพยายามกินสียาวตัวเลยพยายามกินสียาวตัวสารังเปล่าที่ตัวเลยพยายามกินสียาวตัวก้าวมีเราดูเท่ามีเราไม่ตัวขัดที่ดีแบบตัวนั้นจันเราแต่พยายามกินสียาวเองที่อาศัยขายมาเจ้าลูกกู้เพื่อที่จะเปลี่ยนมีอย่างลูกยี่สิบเที่ยวสีอะไรเปลี่ยนโปลาลูกภาษาคุยอะไรเปลี่ยนโปลาลูกทุกสิ่งมันจะยังไงเฮียชายก็ก้าวกินพยายามกินด้วยเราเมาบิโลงาอภิดาตีบิโลอะไรจันเราเรียกพยายามกินด้วยอภิอารมณ์มีลาบิโลเจ้าตัวบิโลงาอภิดาตีบิโลออกมาเฮียชายขันยี่ชาวจีบาลาเฮียชายพยายามกินด้วยเรางั้นพยายามกินด้วยงาตีบิส่วนเผาอะไรดีพยายามกินแบบเปล่าเลยเฮียชายก็ไม่ตีไม่ตีวูท่าลูกเปล่าเลยเฮียชายไม่ท่าเยวูเปล่าเราพยายามกินแบบเปล่าเลยมีตัวแค่นี้อยู่บิโลจะน้อยน้องเลี้ยวมีตัวแค่นี้เนี่ยชิวสุดบิโลเลยมีอติดีไม่ใช่เราวูลูกเปล่าเลยตั้งสิ่งใครไหนเลยจีสันพยายามกินแต่ไม่เล่าเลยเฮียชายตีสีไหนเนี่ยพี่ดีอารมณ์มีตัวแค่นี้เนี่ยพูดอะไรด่าเจ้าตัวบีสารันจ้าเราก้าวกินยาวเลยพยายามกินสียาวเรางาพี่สีเลยเราไม่เปล่างาตีเราไม่เราเปล่าพยายามกินไม่ดีว่าบาลาลูกตะเลยลูกมีโรโลกาจิตคุลอนสัจจะเราตุกลอนเช่าเลยลูกพิ้นลูกอยู่แต่ละเลยเจ้ก้าวกินยาวด่าเกิดดินชิ้นเนี่ยไม่ใช่หูสารหาเกิดดินชิ้นอะไรพอก้าวกินจะตัวเลยพยายามกินสียาวตัวเลยพยายามกินมีเลยมีคนมาเล่าท่าเลยมีแต่กับบาลอนเช่าตัวเช่าละลูกบีสุยโนจอบ้าอุตุมาบอกอย่าจีสันแต่เราชิ้นลูกมีเรียจอบ้าเลยไม่ดูเนี่ยมาลูกมีเรียจอบ้าเลยไม่ดูผู้ขยันเนี่ยจอบ้าไม่ดูสารหาดูเลยสารพยายามกินดูมาบอกสารพวกแกดูมาเลยไม่เปล่าไม่ดูแบบนี้มาเลยจีสันสารเปล่าสักลูกเนี่ยก้าวกินน้องเตยเลยไม่ดูแบบนี้มาเลยพยายามกินสิมาลุ้นๆเปล่าเลยจันเราแต่พี่น้องสารป้ายใหญ่บิโลมองทุ่งมาบอกจันเรามาใจเลยลูกอาลุงป้ายใหญ่มองทุ่งตัดพิจิตรเสียชีวิตพยายามแค่ให้สิ่งมีชีวิตภาษาเราก้าวสักแบบเลยทีนี้จะรู้ยงจิตตัวเราไม่มีฮะเสียอะไรเอามายาวตัวเรามาใจเลยลูกนั่นหูอภิปงชาบิโลใจเลยลูกนั่นหูลุสิเลยเสียอะไรแต่อาจีโร่จันสานามาเลยเราก้าวกินยาวบุษเลยด้วยคอยในปัตตานีพิจารณาก้าวกินยาวบุลูกเรือปัตตานีอารมณ์นั้นเนี่ยအခုพยายามกินเนี่ยแต่พอจูบิโลสาชุดๆสักแห่งลงมาจะอ่างกว่า
Young ma, the cool million dollar had to push it. General Champion of the dog can come, Champion Lugiria, Xiaoba Ure, General Young Lare, General Oh, Zero Bedona Lare, who old Lare, or Young Yelda Yelda, or Conrad, Genosio Lamale Ulas, Lale, Elobulu Lemiro, Salva Mashi. Somebody let Nazo, a shiro la vido, a share yellow, and share, Selba Ushi the Lalu Miro, Mashibu, America thought it to do it. And in she and the middle of Piantore, Eumulas moving wood. I feel a win a little miro, Selba Uma Mashida. Sassay the Maria, Uba Umashine Eumuino. Sassay the Maria. Tanone Sassay Gauna Luria, Tano Machine Eumuino. Selba Mashida. Luria, Kanawin lava, Yiliba de Tava, the Philip Tava, the Pio Lazo, Pio in there, Ubama Machida, through Emo Mupian Dore. Such an honor to Luri, not to know La Le, the original machine, to know never teaching a Luria, ain't no lemon, channel will, ain't let those Simmons out, channel Simmons out. Says I the Mari. Diamond saying the Mamma Hobene, a queen shall Lurijaro, Uba Machida Busato, Emo Miro. This is very cool. A man, Yatoya, 8 of the cool. Tanale do Eula do Mapio. Tanale do with the Majusa, Matu sounded. So Ego win Chineluriha, Tanonessa saying, Come out to the Hochimahuma. Jenny Kong in Yauchinaluria, Payao, Chilum Ho, Payao, Chilum Ho. Payating a Sassay Galmo, Mayao Macho. Tano machine on la Luria, see my fellow, not my fellow la Lucia. See my fellow, not my fellow la Luria, Tano machine to any way we don't point out got it. You see you got it. The Kubia Ome. The Yao do Jaro, Ingo we meet up, Uba Une Piovi, so we don't take on Hare. Tano Lematu, hello, Uba Une Piovi, so we take on alone as a total. Tano Piano, take on alone as a machine. But to let me know, Mati would have Uba to be looked at it. Lema, you such a lemacho, Tangolona said, no, the Omapiana Puro. Nia Luchineluri, Pisilo Chineluria, Tata, Tata. Uba would do this to get home. So the Lord, but I looked into the Mina counting out in Maya Macho, but I looked at Luria. Payat can never do Bene. Payat can tell you, Biora. Uba una tu bibi, Uba will Biobia bibi, Tangona sang Hamil daughter to come have a look at it. Ah, Biobia, a young David, all the Madrid, the Nimana two, Biobia, the machine here. Told you about the Valley Lemons, La Villa Canada, La Villa Colombo, on Capo, the easy China, so we don't think about it. Now, we look at the Uba would be a little bit of it. Tilamati. Today, don't you do Maya, I don't know, she will look. Counting Yabu, low silent, she will look. Pangu the Rao, same one Savene. Nia Vese with Sai. Panshin, same one Savene. Nia Vese with Sai. So, Janabian Dole, now the Kala lane. Ain't tell we meet all the pay at Dao Cabito. Tanola Levarelos, Inema Saudi Dema, Tanoya Saudi Masara Ye Cabito. Sai Takebala, Tanopia Yalushin. Tula Lelo, Sayoli Paluyara, Kuro, Saria Maye Kero, Tanopia, Tadamidia, Patula Mamatiro. I love Sassay Bialuaro. Sassay in a Dolaluria, and they pay Shinia, near Yabu to Sally. Sassay in a Matavan, Pisino Chineluria, and they pay Shinia, don't know I'm you. Ella don't coming out Chineluria. Payaka, Simon Savane, Kabaji Go Mehari. Credo John Mehari, Rebachaya Mehari, teach at Domino. Oh,
ဘယ်တော့လာမယ်ဆိုတော့မသိတဲ့ဟာကိုမနေ့ဖြန်လာမလို့ပြောပြီးတော့ဒီနေ့ဒီအချိန်ဒီခါလေးမှာကျွန်တော်ရဲ့ပေါင်းမှုတရားယူတော့နော်မတက်ချင်ဘူးဘာပေါင်းမှုတရားလဲကိုရစကားနာခံတဲ့တက်တာတို့နာခံလိုက်ရင်အလိုတော်နဲ့တွေ့တယ်ဖယားသခင်ကျွန်တော်ကိုကဘာကုံတဲ့ခါကျမှစကားပြောမှာမဟုတ်ဒီမနေ့လည်းပြောလို့ရတယ်ဒီညနေလည်းပြောလို့ရတယ်ကျွန်တော်ဒဲမနိုင်ငံရောက်တော့ဒဲမနိုင်ငံလူငယ်တယောက်ကဆရာကိုကျွန်တော်စကားတစ်ခုမေးချင်တယ်တဲ့ကျွန်တော်အေးမေးပါဖယားသခင်ကကျွန်တော်စကားပြောတယ်သခင်ခရစ်ကျွန်တော်စကားပြောတယ်ဆရာခဏခဏပြောတာကျွန်တော်ကြားတယ်ဟုတ်သလားတဲ့အေးဟုတ်ပါတယ်တော့ဘယ်လိုပြောတယ်လဲတဲ့အော်လိုအပ်တဲ့ဟာပြောတာပေါ့ဘယ်လိုပုံစံမျိုးနဲ့ပြောတယ်လဲကျွန်တော်ပြန်ပြောတယ်ခမ ्या ကိုအဖေကစကားပြောဘူးသလားတဲ့တော့ပြောဘူးတယ်ဘယ်လိုပြောတယ်လို့မေးတော့ဆရာကလည်းဘယ်လိုပြောလို့ရမှာတော့အဲ့လိုပဲလေစကားပြောတဲ့ပုံစံဘယ်လိုပြောလို့ရမှာတော့ခမ ्या ကိုရေးစားစကားပြောဘူးလားပြောဘူးတယ်ဘယ်လိုပုံစံမျိုးပြောတယ်ဆရာလည်းဘယ်လိုပြောလဲကျွန်တော်တို့ဆက်ဆံရေးတိဆောက်တာကိုပုံစံနဲ့ပြလို့မရဘူးအတွင်းနှလုံးသားတွေဆက်ဆံတဲ့ပုံစံပြလို့မရဘူးတခါတည်းကျွန်တော်တို့ပို့ပြီးရင်းနှီးရင်ပတ်ဆက်တော့ဟာဆရာမလို့မျက်လုံးနဲ့ပြောလို့ရတယ်ရင်းနှီးမှုနဲ့နဲလေစကားဆက်ဆံရေးရနဲလေပဲအတန်ကြာမှအဲ့ဒီတန်ပါတန်နဲ့တူလေဟင်ဆိုတာမျိုးတွေအတန်တော်မှအမျိုးတတ်မှဒါကြီးမဆိုင်ဘူးပုံစံကောင်းဖို့မဟုတ်ဘူးပုံစံကောင်းတဲ့တိုင်းတာလို့မရဘူးအတိတ်ပင်နဲ့သွားမှတကူနဲ့သွားမှရင်းနှီးမှုနဲ့သွားမှအမှန်ရင်းနှီးတဲ့လူနှစ်ယောက်စကားပြောပြီးတော့အပြင်လူကနားထောင်လို့ရဖြစ်တယ်ချင်းနေတာဘာလို့လဲသူကရင်းနှီးပြောတော့အပြင်လူနဲ့လက်ကြည့်တော့ဒီလူတွေရဖြစ်တော့မရဖြစ်တော့မရမဖြစ်ဘူးမရင်းနှီးတဲ့လူတွေကမှပျော့ပြောင်းစွာပြောရင်းနဲ့ရဖြစ်သွားတာမရင်းနှီးတဲ့လူတွေကစကားပြောရင်ခင်ဗျားကိုကျွန်တော်ကဒီလိုပြောပြရစီနော်ဒီနေရာလေးကဒီလိုဖြစ်မယ်လို့ကျွန်တော်ခံစားပြောရင်နဲ့တဏှာတော့ကျွန်တော်ဖြစ်တော့ကွယ်သွားရောငြိမ်းချမ်းရေးလို့မရတော့မြန်မာနိုင်ငံငြိမ်းချမ်းရေးလည်းမရင်းနှီးလို့ပြတ်သွားတာမြန်မာငြိမ်းချမ်းရေးကို4-5-6နှစ်အကြီးကျယ်လှုပ်လာခဲ့ပြီးတော့သူတို့မရင်းနှီးတော့အခုတော့ကွန်ပြတ်သွားပြီးတော့တုံညဖြစ်ပြီးတဲ့ကြီးစံကဲမရင်းနှီးပဲနဲ့ငွေကြေးတန်ပေါင်းများစွာတုံးပြီးတော့ပုံစံခွက်ထဲမှာစပွဲဝိုင်းမှာထိုင်ပြီးတော့အကြီးကျယ်ပြောတဲ့စကားလုံးတွေတော့မှပြတ်သွားတာပဲလွယ်လွယ်လေးနဲ့ပြတ်သွားတာပဲယာချိုးတွေဘွဲ့တွေလုပ်ငန်းခွင်ကျွမ်းကျင်မှုတွေအသုံးချပြီးတော့စပွဲပေါ်မှာစာရွက်ကောင်းတွေနဲ့တုံးပြီးတော့လက်မှတ်ထိုးတာတော့မှတန်းတန်လက်မှတ်ထိုးပြီးတော့ချက်တဲ့ဟာတွေတော့မှပြတ်တာပဲပြတ်သွားနေတာပဲမရင်းနှီးရင်းရလူကြတော့စာချုပ်တော့မချုပ်ဘူးစာရွက်ပေါ်မှာတော့မရေးဘူးစပွဲနဲ့တော့မပြောဘူးလက်ဖေးစာလေးတွေမှာပြောပြီးတော့ခိုင်ခန့်သွားတာပဲဆက်ဆံရေးရဲ့တကယ်နှစ်တာရရင်းနှီးမှုကိုတော်နဲ့မရင်းနှီးပဲနဲ့ကောင်းကင်ရောက်တိချတယ်ဆိုပဲစာချုပ်တယ်ကိုတော်စကားမနာခံမဲနဲ့ကောင်းကင်ရောက်တိချတယ်ဆိုပဲစာချုပ်တယ်ဒါမျိုးပါပေါင်းကူတရာဆိုဒီနေ့ပေါင်းကူတရာထဲမှာနော်ဒီနေ့ born again ဆိုတာတေခြင်းမှာအသက်ရှင်ခြင်းတို့အဲ့ဒါ born again ကောင်းကင်ရောက်ဖို့တေချတာဒါဟိုးအဝီးတေပြီးမှရောက်မယ်ဟာအခုချက်ချင်းရတဲ့ဟာတွေရှိတယ် born again ဆိုတာတေခြင်းမှာအသက်ရှင်ခြင်းတို့ပျက်စီးခြင်းမှာဖျားသခင်သားသမီးဖြစ်တို့အကြီးစံတကူမဲ့တော်လူဘဝနေပြီးတကူရှိတော်လူဘဝတို့လင်းလေဟဲ့ဖြာအသက်မွန်ကြောင်းတဲ့ဘဝရဲ့ဝတ်ကြွေးတွေကိုဆက်လို့မကုန်နိုင်တဲ့ကျွေးသမားဘဝနေပြီးတော့အချမ်းသာဆုံးမပြခင်သားသမီးဘဝတို့အဲ့ဒါတွေကပေါင်းကူးအဲ့ဒါဘသူရှိရလဲခရစ်တော်ကအကုန်လုံးလုပ်ပြထားတာကျွန်တော်တို့ကနာခန္ဓာနဲ့အကုန်လုံးရမှာပျောက်ဆုံးသောသားပြန်လာပြီးတော့ဖိစကောင်းနာခံလိုက်တော့သူ့အိမ်မှာအလုတ်လုပ်ပြီးတော့နာခံတဲ့အစေခံတွေအားလုံးကအံ့ဩသွားတယ်
Ali bin Buru ang kakona tu ko ang otoan. Ang otoan. Ape si pian yao de sura na khan chin de yao ma. Ta ba pyo le ape lu ma pyo ye bu. No. ကျွန်တော်ပြန်လာတယ်အဖေခိုင်းတပြအားလုံးနာခံမှုပြန်လာတယ်အလုတ်သမားဖြစ်နေနေမယ်ဒါကအဖေခိုင်းတဲ့မြအားလုံးနာခံပြီးအလုတ်သမားဖြစ်နေနေမယ်သူနာခံတဲ့မြအားလုံးဟာအလုတ်သမားနဲ့နာခံတာကိုကြည့်ပြီးတော့အော်ပြီးတော့ငါအိမ်မှာအလုတ်သမားတွေကအဖေစကားနာခံလို့ကောင်းစားနေကြတယ်ငါတားကမနာခံလို့မကောင်းစားဘူးအဲ့ဒါသူမြင်သွားတယ်အဖေအိမ်မှာအလုတ်သမားတွေအားလုံးကနာခံလို့ကောင်းစားနေတဲ့ချိန်မှာတားကမနာခံလို့မကောင်းစားတော့တားလည်းအလုတ်သမားတွေလိုနာခံမယ်လို့ဆုံးဖြတ်လိုက်အဖေကျွန်တော်အလုတ်သမားတွေအားလုံးကနာခံလို့ကောင်းစားနေတယ်ကျွန်တော်တားကမနာခံလို့မကောင်းစားအခုဒီနေ့ဆက်ပြီးနာခံမယ်တားဟာတားဖြစ်ဖို့ရှောက်တော်တင်တာမဟုတ်နာခံဖို့ရှောက်တော်တင်တာပျောက်ဆုံးသွားတော့တားဟာသူ့ဖခင်တားပြန်ဖြစ်ဖို့ရှောက်တော်တင်နေတာမဟုတ်နာခံမယ်လို့ရှောက်တော်တင်တာကျွန်တော်နာခံမယ်ဘလို့နာခံမလဲဆိုတော့အလုတ်သမားတွေအားလုံးနာခံတယ်နာခံမယ်သူ့မှာတနာစရာကောင်းတယ်တားဖြစ်တာပြတ်သွားပြီလို့ထင်ပြီးတော့တားမဖြစ်တော့ဘူးထင်ပြီးတော့ကျွန်တော်တားတော့မဖြစ်နိုင်တော့ဘူးလို့ပြောလိုက်သေးတယ်အဖေတားတော့မဖြစ်နိုင်တော့ဘူးတဲ့ဒါပေမဲ့နာခံတဲ့လုတ်သမားဖြစ်မယ်အဖေကပြန်ပြောတယ်ငါတားမင်းမွေးလေးကငါတားပဲအခုလည်းငါတားပဲကြည်စမ်းတားဖြစ်တာမပြောက်သွားဘူးမနာခံလို့ပျက်စီးသွားတာဘောနကန်ဖြစ်ပြီးနောက်မှာကျွန်တော်မနာခံလို့ခရိယန်တားပျက်စီးသွားတာကြည့်တဲ့လူတွေကဟိုခရိယန်ကိုကြည်စမ်းဟိုဘောနကန်ကိုကြည်စမ်းထင်တဲ့အတိုင်းပဲပျက်စီးလာပဲလို့သိပြီးသားပဲဘောနကန်ကိုကြည်စမ်းသူပြောင်းလဲတော့တရက်နှစ်ရက်တော့အကျင့်ကောင်းတယ်လို့နေပြီးတော့ကြည်စမ်း6လလောက်ကြာလာတော့သူ့နေရာပြန်ရောက်သွားပြီကျွန်တော်မနာခံလို့ပျက်စီးနေတာပေါင်းဖို့တရားကိုမတက်လို့ပျက်စီးနေတာပေါင်းဖို့တရားကိုကြုံပြီးတော့အပေါ်မတက်ဘူးကျွန်တော်တို့ကနေဒါနိုင်ငံရောက်သွားတော့ကနေဒါနိုင်ငံရဲ့ဗန်ကူးဗားမှာသူတို့ခြံကြီးတောခြံပန်းခြံရှိတယ်အဲ့ဒီတောခြံကိုသူကနှစ်ပေါင်း100ကျော်ပြုစုဆောက်လာတစ်ပင်တွေအဲ့ပန်းခြံတစ်ပင်တွေကနှစ်ပေါင်း1500ကြာတဲ့တစ်ပင်တွေ1300ရှင်တဲ့တစ်ပင်တွေအများကြီးရှိတော့အဲ့ဒီကြောက်ကဘာကြီးကိုသူတို့ကပေါင်းကူးတရားလုပ်ထားတယ်ပေါင်းကူးတရားလုပ်ထားတော့အဲ့ဒီပေါင်းကူးတရားလူတွေကကူးတဲ့ခါမှာပျော်ပါစေဆိုပြီးတော့လှုပ်ရှားအောင်လုပ်ထားတာပေါင်းကူးတရားတက်လိုက်လှုပ်ရှားတယ်ဆိုလူတွေကအဲ့မှာတက်ပြီးတော့ဟိုဒီဘက်ချက်ဟိုဘက်ချက်အောင်သွားတယ်ဆိုကျွန်တော်တို့အုပ်စုကျွန်တော်အသင်းတော်ကအဲ့ဒီကိုသွားတော့အဲ့ဒီပေါင်းကူးတက်ရမယ်ဆိုတော့ကျွန်တော်သွားလို့အယောက်50လောက်သွားတော့အယောက်50လောက်သွားတော့အဲ့ဒီကနေဒါမှာစစ်ကျွန်တော်တို့သွားတဲ့ခရရှိတဲ့တင်းအောင်ဆရာကြီးကကျွန်တော်ချင်းတင်းအောင်ဆရာပေါ့ကျွန်တော်ချင်းလူမျိုးတင်းအောင်ဆရာပေါ့ချင်းတင်းအောင်ဆရာကြီးကအသက်50ကျော်ပဲရှိသေးတယ်သွေးတူတအားဖြစ်တော့အဲ့ဒီပေါင်းမှုတရားကိုမတက်ရဘူးကျွန်တော်ကအဲ့ဒီပေါင်းမှုသွားကြည့်ရအောင်လို့သူ့ကိုပြောတော့ပြောတယ်ကျွန်တော်အဲ့ဒီပေါင်းမှုတရားသွားရင်သိမယ်ဘာဖြစ်လို့လဲလို့မေးတော့သူကသွေးတူရှိတယ်တဲ့သွေးတူရှိတော့ပေါင်းမှုတရားကိုတက်တာနဲ့သူကတက်ပြီးတော့တရားမဆုံးခင်မှာလူကရင်သိမယ်ဆိုဒါဟာအမှန်တရားလားတမန်တရားလားဆိုတော့မဟုတ်ဘူးသူ့ရဲ့အယူဆသူ့ရဲ့အထင်ကျွန်တော်ကပြောတယ်ကျွန်တော်ကတော့တက်မှာပဲလို့ပြောလိုက်သွားမှာပဲလို့ပြောတော့အေးသွားပါတဲ့ခင်ဗျားချက်မရေးကောင်းတယ်ဆိုသွားပါတဲ့ကျွန်တော်ကတော့သွေးတူပြီးသိမယ်တဲ့အဲ့ဒါနဲ့ကျွန်တော်မျိုးသမီးကိုပြောပြတယ်ဒီဆရာကြီးကမသွားရဲဘူးလို့ပြောတယ်မသွားဘူးသွေးတူပြီးသိမယ်လို့ပြောတယ်ဆိုတော့ချစ်ကိုသွားရဲမလားလို့ကျွန်တော်မျိုးသမီးကိုပြီးတယ်ကျွန်တော်မျိုးသမီးကကျွန်တော်သွားရင်သွားမယ်တဲ့ကျွန်တော်သွားတော့မယ်ဆိုချစ်ကမျိုးသမီးလည်းလိုက်မယ်ဆိုတော့ကျွန်တော်နဲ့ကျွန်တော်မျိုးသမီးနဲ့သွားတော့တင်းဦးဆရာကြည့်တော့တင်းဦးဆရာရဲ့အမြင်ပြောင်းသွားတယ်။ဘာပြောင်းလဲ။တင်းဦးဆရာမကျွန်တော်ရဲ့ဇနီးတော်သူ့အထက်အသက်အများကြီးကြီးတယ်ကျွန်တော်ဇနီးသူ့အထက်အသက်အများကြီးကြီးတယ်သူကျွန်တော်ဇနီးတော်မှတည့်ရဲဆိုရင်ကျွန်တော်ဘာလို့မသွားရမှာလဲဆိုတော့သူကကျွန်တော်ဇနီးနောက်ကလိုက်လာအောင်လိုက်လာလို့ကျွန်တော်တက်သွားတော့
哎，帮我这来我这路，老年帮我得到了多少标嘞？啊，啥东西身上的对面听呢？漂亮标对的对吧？漂亮标对的，代表好要着，好太要着，那不也没嘞？把不说，差我那么没有，那不也没，第三，咱那个嘛多开嘛几罗对没？多的卡家罗，差我那不也没。今天用对了就那看清我们多的开嘛照家的，俺那看一对嘛呗。真的老不好，那看嘛，超了那不能也可以啊。那看真正路没得无，没那看的路的对啦。是咯，帮不得啦，知道的呢，帮那跟撇的哈，帮不得啦，把帮不得了，对钱嘛先钱，别先钱嘛超了，不要人打的米，刚人多了嘛不要了，老干嘛，不要的给那个老问下对的，老干嘛喏，开都看帮送。交钱帮送系列你啊那边咯，还要看那个老人那看起来要多嘞，老家但是那就买那个老人问多了路里哈，交些都好嘛没事咯，这老先把嘛交些没事咯，没交的哈，到底是路啦，都没得，不好不，都不暴露，都不暴露没交的，都不暴也没交，都不没暴交的都都拿没来。是啊，个嘞，都不抱怨没交不，都不没抱怨交的时候，那边没辛苦嘞，那边没辛苦了，走。都不抱怨没交，都不没抱怨交，是了，那边没辛苦嘞，那是知道表表没后边，对，后面来的都，都不没抱怨交，都不抱怨没交，没面交，面没交，给表面喏后边，他呀讲的这东西没，哎，他呀讲的我这看嘛没要不，没要不了，面可能背来没。米可能背了，给别种的问三了表面，怎么样问也没啦？我问也不嘞，把表嘞，把西慢慢地了，好的。太空没西没的，后来太空没西了，那么问也不嘞。但也没修，家没修，现在没修，太空没西嘛，俺那么问也不嘞。别种的，好比，啊后米出来没？给怎么样问也没来的，问也哪包的，后来没叫到东说，米出了米那边来说，米那边叫不来，大白嘞。面呢，马老把叫出去，太空不多叫马龙，我们面路叫了，们面路叫了，都我们报路叫了，我知道马路不叫了，老家只有面大鱼，都我报大鱼，那个咯面大鱼都我报的时候，老家嘛爸妈叫什么修，们面路叫了，路叫人都拿么来路，啊，我有点那个嘛算。有点那个道理啊，每年帮了家了，没有么叫了，每年都来边里把比如每年骗你家。啊，这老家了，每说没追起嘛，每说那叫，这老家每那个啥，你讲，不老了每那个啥了喽，印尼了不？没印尼叫的，印尼没叫，没那看叫的，那看没叫，没面叫的，面没叫，怎么帮人叫的，怎么帮人叫？那个老人为哪？怎么报到底叫了？知道俺那把来说帮不得啦，他那表那对嘛，叫钱表嘛。把大爷的都不弄嘛，别人不。今天帮那跟皮皮的叫谁系列流哩？刚你要不对前面的叫谁系列流哩？帮那跟皮的啊，说那是呀啦，对前面的叫钱系列，朝天帮那跟皮的叫的流哩，你还以为？他帮我保护，过了那么对付，他那到那么对人，他跟人家叫谁讲没？好的，安呢？怎么对的？但现在为了那么对人，为了叫谁讲呢？安呢？怎么对的？他要是跟那么对人，不要跟叫谁讲呢？安呢？怎么对的？啊，不对的。真的啊，မြန်မာနိုင်ငံမှာခုနေတယ်မြန်မာနိုင်ငံဗုဒ္ဓဘာသာနိုင်ငံမှာနေတယ်ကျွန်တော်ဗုဒ္ဓဘာသာညီကူတွေစကားပြောတဲ့ခါမှာသူတို့ပြောတယ်ဖယားဟာကြောက်စရာကောင်းဆုံးသောဖယားဖယားစင်တွိုင်းဖယားစင်တွိုင်းအလွန်ကြောက်စရာကောင်းသောနေရာဖယားစင်ရှိမှဘာအပြစ်မှမလုပ်ရဘူးတဲ့ကြည်စမ်း
ဖျားစင်ရှိမှာဘာပြမမလို့အောင်ဒါဖျားစင်မရှိတဲ့နေရာမှာတော့အပြစ်ကုန်လုပ်လို့ရတယ်ဒါမဲ့ဒီဖျားစင်ဟာသူတို့ကတအားကြောက်ဒါမဲ့ဖျားစင်မရှိတဲ့နေရာအပြစ်ကုန်လုပ်လို့ရတယ်အခုကျွန်တော်ပြောဖျားသခင်ကြတော့နေရာတိုင်းမှာရှိတယ်ဖျားသခင်မရှိတဲ့နေရာမရှိဘူးသူ့သဘောပေါက်ဘာကြောက်စရာမရှိဘူးသဘောမပေါက်တော့သူဒီဖျားကကျွန်တော်ကိုသူစကားနာခံရင်တဲ့ဘာမှကြောက်စရာမရှိသူစကားနာခံရင်ဘာကြောက်စရာမရှိဆိုတော့သူများပစ္စည်းကိုဖြတ်လန်းနဲ့မယူနဲ့အဲ့ဒါခိုးတာသူစကားနာခံရင်အချိန်တန်ပေးမှာပဲသူများပစ္စည်းကိုဖြတ်လန်းနဲ့မယူနဲ့အဲ့ဒါခိုးတာသူများရဲ့ဥစ္စာကိုဖြတ်လန်းနဲ့မလို့ချင်တဲ့အဲ့ဒါခိုးတာအချိန်တန်ပေးမှာပဲသခင်ခရစ်တော်နဲ့ဆာရာနဲ့စကားပြောတယ်ကဲကျွန်တော်တို့ကခရစ်တော်နဲ့စကားမပြောသေးဘူးဆိုရင်ဘယ်လောက်ဝေးတယ်လဲဆာရာနဲ့တော့စကားပြောတယ်ခရစ်တော်သခင်ခရစ်တော်ရက်ပေါင်း40စာဆောင်တော့ရှင်မသက်ခန်းကြီးလေးရှင်လုကာခန်းကြီးလေးမှာကြည့်ရင်တော့အသေးစိတ်တွေ့ရမှာပေါ့နော်သခင်ခရစ်တော်ရက်ပေါင်း40စာဆောင်တော့အစာဆောင်လဲပြီးလဲပြီးရောဆာရာကလာတွေ့တယ်ဒီစံဆာရာကခရစ်တော်စာဆောင်တဲ့ချိန်မှာတော့တွေ့တာကျွန်တော်တို့တွေကရက်40စာဆောင်ရင်ဝိညာဉ်ရေးနဲ့ပြည်ပြီးတော့ဆာရာလာရဲမှာမဟုတ်ဘူးဆိုစဉ်းစားကြရရှိသေးတယ်အဲ့ဒါမဟုတ်ဘူးဝိညာဉ်ရေးနဲ့ပြည်လို့ဆာရာဆောင်မှာမဟုတ်ဘူးမဆောင်ဘူးဆရာဥပဝါတော့ဝိညာဉ်ရေးနဲ့ပြည်တော့ဆာရာမလာနိုင်ဘူးငါတို့ကျတော့ဝိညာဉ်နဲ့မပြည်တော့ဆာရာခဏနောက်ဆက်တာမဟုတ်ဘူးမဆိုင်ဘူးဆာရာနောက်ဆက်တာမဆက်တာအတူတူပဲအရေးကြီးတာသူ့အမနာခံမှုအရေးကြီးတာဆရာကိုရောနာကိုဆာရာရောက်လာတယ်ဆာရာကိုရောဘာပြောလဲလောကကြီးတစ်ခွင်လုံးကိုကြည်စမ်းတဲ့ဆာရာသူ့ကိုပြတယ်တခင်ခရစ်တော်လောကကြီးတစ်ခွင်လုံးကိုကြည်စမ်းတဲ့ခရစ်တော်ကလည်းဟုတ်ကဲ့ဆိုကြည်လိုက်တွေ့သလားတဲ့တွေ့တယ်တိုင်းနိုင်ငံအားလုံးကြည်စမ်းတိုင်းနိုင်ငံအားလုံးတိုင်းနိုင်ငံတွေအားလုံးငါလက်ထဲရောက်ပြီတဲ့ဆာရာပြောတယ်ငါလက်အောက်ရောက်သွားပြီဆိုတော့တိုင်းနိုင်ငံအားလုံးကကိုတော်လက်ထဲဆာရာလက်ထဲရောက်သွားရင်ကိုတော်အတွက်မကြံတော့ဘူးတခင်ခရစ်တော်အတွက်မကြံတော့ဘူးကျွန်တော်အဲ့ဒါစဉ်းစားမိရင်ဟောဆရာတိုင်းနိုင်ငံတွေအားလုံးဆာရာငါလက်ထဲရောက်သွားရင်ငါလက်အောက်ရောက်သွားပြီတဲ့ဆိုတော့တိုင်းနိုင်ငံအားလုံးကိုတော်လက်အောက်ရောက်သွားရင်တခင်ခရစ်တော်အတွက်မကြံတော့ဘူးကြံတော့ဆာရာကပြောတယ်မလို့ချင်ဘူးလားကိုတော်ကယူသားတယ်လို့ချင်တယ်ကြည်စမ်းကျွန်တော်တို့ဆိုရင်တော့မလို့ချင်ဘူးပြောမှာပေါ့ကျွန်တော်ကတော့ကိုတော်ရဲ့မေတ္တာကိုတော်ထောင်းတောင်းနားမလဲတော့ဆာရာမလို့ချင်ဘူးလို့ပြောတော့မလို့ချင်ဘူးလို့ပြောမှာဒီနေ့ခရိယန်တွေကတော့မလို့ချင်ဘူးလို့ပြောမှာဆာရာစကားကိုမလို့ချင်ဘူးလာမဆက်လာမနှောက်ဆက်နဲ့အဲ့လိုပြောမှာကိုတော်ကဆာမလို့ချင်ဘူးလားလို့ကိုတော်လို့ချင်တာပေါ့ဆာရာပြန်ပြောတယ်လို့ချင်တာပြီးမယ်လေတဲ့ဟုတ်အနစ်နာမခံမဲနဲ့အဖိုးခမပေးပဲနဲ့အတေမခံမဲနဲ့ကားတိုင်းမတက်ပဲနဲ့ငင်းချမ်းရမလုပ်ပဲနဲ့ပြီးမယ်ကြည်ငင်းချမ်းရမလုပ်ပဲနဲ့ကားတိုင်းမတက်ပဲနဲ့စာချုပ်မချုပ်ပဲနဲ့ပြီးမယ်ဒါပြီးမယ်တဲ့ငါ့ကိုရှိခိုးပါကိုရောကပြောတယ်အချိန်တန်လာရဲ့အဖေကငါ့ကိုပေးမှာပါတဲ့အချိန်တန်လာရင်ခမီးတော်ကသူ့ကိုပေးမှာပါတဲ့နာခံအောင်မယ်ဆိုပြီးတော့သူ့ကိုလုံးဝမရှိဘူးဆာရန်စကားနားမထောင်မနာခံအချိန်တန်လာရင်ခမီးတော်သူ့ကိုပေးမှာပဲဆောဆရာကပြောတယ်အော်ဟုတ်လားအဲ့ဒါဆိုရင်နောက်မှပြန်တွေ့ရအောင်ဆိုပြီးတော့ဆာရန်ပြန်သွားတယ်အဲ့ဒီစကားနဲ့ပြောကြည့်မယ် see you again လို့ပြောတယ်ရှင်လုကာမှာတော့ဖတ်ကြည့်ဆာရန်နောက်တစ်ခါသူ့ပြန်ဆုံဆောင်အောင်မှာကိုရောကဆာရန်ခဏလေးရှုပ်ပြီးတော့တကမာလုံးယူလို့ရမယ်ဟာကိုမယူဘူးအဖေစီရပဲယူမယ်အခုအဖေစီရတဲ့နိုင်ငံတော်ယူလိုက်တယ်အခုကဘာကြီးကသူ့စီမှာအခုဒီနှစ်ပေါင်း2000ရှိပြီမရသေးဘူးကျွန်တော်ကနှစ်ပေါင်း2000အကြာကြီးလို့ထင်တာသူကမဟုတ်ဘူးကိုရောတက်ကနှစ်ပေါင်း2000မဟုတ်သေးဘူးဒါမဟုတ်သေးဘူးထာဝရအသက်ရှင်ခြင်းပေးတဲ့ကိုရောက
နှစ်ပေါင်းတစ်ထောင်မဟုတ်ဘူးကျွန်တော်တို့ကတော့အမြန်ပဲစိတ်ဝင်စားတာဟုတ်ကျွန်တော်လည်းအခုမြန်မာနိုင်ငံမြောက်တော်မှာမှုတော်ဆောင်တော့တငယ်ချင်းတွေကမေးတယ်ဆရာဥပမြောက်တော်မှာနေတာကြာပြီလားလေအေးနည်းနည်းတော့ကြာလာပြီပင်နေ့လည်းဆို26နှစ်29နှစ်ရောက်ပြီဝိညာဉ်မထရောက်ရပြီလေတဲ့ဩကျွန်တော်ဝိညာဉ်ကလည်းမသိပါလားတကယ်ချင်းတွေကတော့ကျွန်တော်26နှစ်မှာဝိညာဉ်ပဲ2ယောက်ရတယ်လဲဆိုတော့ပြီးတယ်သူတို့ကဝိညာဉ်ပဲစိတ်ဝင်စားတယ်ကျွန်တော်ဝိညာဉ်ရတာလည်းသိမသိဘူးမကြိုက်ပါလားဆရာအဲ့လောက်တော့နေပြီးတော့ဝိညာဉ်တယောက်မှမရရင်မကြိုက်ပါလားကျွန်တော်ပြောကျွန်တော်ထာဝရသက်ရှင်မှာထာဝရသက်ရှင်မဲ့လူတွေအရေးကြီးတာဝိညာဉ်ရဖို့အရေးမကြီးဘူးနာခံဖို့အရေးကြီးတယ်ဝိညာဉ်များရပြီးတော့မနာခံရင်ဘဝပြတ်သွားမှာဆာရန်ကလည်းခရစ်တော်လောကကြီးအလုံးမင်းငါပြင်ငါ့ကိုရှိခိုးကျွန်တော်တို့လည်းဆာရန်ဝိညာဉ်ပေးမယ်ငါ့ကိုရှိခိုးလာပြုလုပ်မယ်ဝိညာဉ်များရေးပေးမယ်ငါ့ကိုရှိခိုးအခုယနေ့ကျွန်တော်တို့ပေါင်းကူတရားကြီးထဲမှာအင်မတန်ကြောက်စရာကောင်းတဲ့ပေါင်းကူတရားရှိတယ်။ဘာလဲဆိုတော့ဝိညာဉ်များရေးပေးမယ်ငါ့ကိုပတ်စံတောင်းဆာရန်လို့ပြောတာလူတွေကပတ်စံတောင်းပြီးတော့ဝိညာဉ်ဝယ်တာအဲ့ဒါဟာဖြက်လန်းပေါင်းကူတရားအထောက်ပံ့အများကြီးရှိရင်ဝိညာဉ်အများကြီးရမယ်ဆိုတဲ့တွေးခေါ်ဖြက်လန်းလုပ်ငန်းအလွယ်လုပ်ငန်းတွေအဖိုးခမပေးဘဲနဲ့ဖြက်လန်းလုပ်ငန်းတွေအထောက်ပံ့အများကြီးရရင်စပွန်ဆာအများကြီးယူရင်ဝိညာဉ်အများကြီးရမယ်ဆိုတာဟာစာရန်နည်းဖြစ်နိုင်တယ်ကိုရောလည်းမလုပ်ဘူးအဖြစ်စကားကိုထောင်ရနာခံရမယ်တရက်နှစ်ရက်နာခံတာမဟုတ်ဘူး၄၅၆လနာခံတာမဟုတ်ဘူးအသက်ရှင်တဲ့ခါလာလေးမှာမဟုတ်ထာဝရနာခံရမှာထာဝရစပောင်းဘူးတလားဒုတိယတစ်ဖန်မွေးဖွားခြင်းဟာတဲ့ဖယားသားသမီးဖြစ်ခြင်းဒုတိယတစ်ဖန်မွေးဖွားခြင်းဟာဖယားသားသမီးဖြစ်ခြင်းဆိုတော့သားသမီးဖြစ်ခြင်းဆိုတော့ identity change ကျွန်တော်တို့ကစာရန်သားသမီးဘဝနေပြီးတော့ဖယားသားသမီးဘဝကိုပြောင်းရွှေ့ခွင့်ရတာ born again အခုနာခံခြင်းကြပါလေနာခံခြင်းကြတော့ဖယားသားသမီးဖြစ်ပြီးနောက်မှာဖယားခင်ဆက်ဆံရေးတည်ဆောက်ခြင်းမိဘနဲ့သားသမီးကြားဆက်ဆံရေးတည်ဆောက်ခြင်းမိဘနဲ့သားသမီးကြားဆက်ဆံရေးတည်ဆောက်ခြင်းမှာအလိုအဆုံးသောယာနာခံခြင်းကျွန်တော်မင်းညာကြည့်တဲ့ကိုရီးယားကားလေးကိုဒီနေ့တက်သိခံပါမယ်မင်းညာကြည့်တဲ့ကိုရီးယားကားလေးကဘာလဲဆိုတော့တထေးကသမီးမွေးတယ်တထေးကသမီးမွေးတယ်သမီးမွေးတယ်အဲ့သမီးလေးက8တန်း9တန်း10တန်းရောက်လာတော့အပေါင်းအသင်းတွေမှာပြီးတော့ဆေးလိပ်တောက်ပြီးတော့အရက်မူးလာတယ်အရက်မူးလာတော့သူ့ဖေကငါသမီးဆေးလိပ်လည်းတောက်တယ်ရက်လည်းမူးလာတယ်ငါအဖေကတော့ဆေးလိပ်မတောက်ဘူးအရက်လည်းမမူးဘူးလို့ပြောတော့သမီးကပြောလဲငါလည်းငါသဘောပဲတဲ့ဆုံးဖြတ်ပိုင်ခွင့်ရှိတယ်သမီးကငါဘဝတော့ငါဆုံးဖြတ်ပိုင်ခွင့်ရှိတယ်ဆေးလေးလည်းတောက်ပိုင်ခွင့်ရှိတယ်အရက်လည်းတောက်ပိုင်ခွင့်ရှိတယ်ပေါင်းတင်လည်းရှာပိုင်ခွင့်ရှိတယ်ငါသဘောပဲသမီးကပြန်ပြောတယ်အဖေတဲ့သမီးရဲ့နာမည်ကိုလည်းပြောင်းပေးလိုက်ပါတဲ့သူ့သမီးနာမည်ကလိမ္မာတဲ့လိမ္မာဆိုတော့ဟိုကလိမ္မာနာမည်တက်ပြီးတော့မလိမ္မာဘူးကျောင်းမှာသူ့တငယ်ချင်းတွေကလိမ္မာနာမည်တက်ပြီးတော့မလိမ္မာဘူးလို့သူပြောကြတယ်ဆေးလေးလည်းတောက်အရက်လည်းတောက်စာဖေးကျမရဲ့နာမည်ကိုလည်းပြောင်းပေးပါတဲ့လိမ္မာဆိုမင်းညာကျွန်တော်ကြည့်လိုက်ပါလဲဆိုမင်းညာကြတော့အဖေကမူးလာပြီအဖေကရမူးပြန်လာအဖေကရမူးပြန်လာတော့သမီးကအိမ်ရှိမှသွားကြိုတော့အဖေကမူးနေတယ်သမီးကအဖေမူးလာတယ်နော်တဲ့နော်မတော်တဆမူးလာတာပါတဲ့အဖေကသမီးကမဖြစ်နိုင်ဘူးတဲ့အဖေကမွေးကလေးကရက်မတော့ဘူးဆိုအဖေကတော့သမီးအဲ့လိုဆိုခဏနားထောင်မယ်ခဏနားထောင်တဲ့အဖေကသမီးကိုခဏနားထောင်ခိုင်းပြီးတော့အဖေဘာဖြစ်လို့ရက်တောက်တယ်လဲဆိုတာကိုပြောပြတယ်။ဘာပြောလဲ။အဖေတဲ့ဒီရက်တောက်လာလေးကသမီးဒီရက်တောက်လာလေးကမနာဘူးတဲ့။သမီးမနာခဏနာဆုံးတဲ့အဖေ။သမီးကိုပြောပြတယ်။သမီးတဲ့အဖေအရက်မူးတာမနာဘူးတဲ့။သမီးမနာခဏနာဆုံးတဲ့။မိမတွေအတွက်လောကမှာအနာဆုံးဟာမနာခနဲ့တသမီးရဲ့သားသမီးမနာခန္ဓာအနာဆုံးဒီနေ့ကျွန်တော်သင်ခန်းစာရတယ်ဖယားသခင်အတွက်အနာဆုံးဟာဘောနကင်းနေမနာခန္ဓာ
ဖယားသားသမီးတွေမလားခန္ဓာနာဆုံးတို့ဖေတော့သမီးတဲ့အဖေရစ်မှုတာတော့ဘာမှမနာဘူးတဲ့သမီးမနာခန္ဓာနာတယ်တဲ့မိဘတွေအတွက်အနာဆုံးတော့ရဟာသားသမီးမနာခန္ဓာအနာဆုံးပဲပြောပြတယ်ခုသမီးနာမည်လည်းပြောင်းပေးလိုက်မယ်ပြောင်းပေးရမယ်သမီးနာမည်ဟာတဲ့အဖေရဲ့အမိနာမည်တို့အဖေကတို့အမေအကြောင်းကိုသမီးကိုရှင်းပြတယ်အဖေရဲ့အမေဟာတဲ့သားတို့ကိုပြုစုဆောင်ရှောက်ရင်းနဲ့ပြုစုဆောင်ရှောက်ရင်းနဲ့ဆင်းရဲလုံးလို့ပြုစုဆောင်ရှောက်ရင်းနဲ့အဖေကြောင်းတက်တာပွက်ရပါစေဆိုပြီးတော့ပွက်ရအောင်ပြုစုဆောင်ရှောက်နဲ့နွားနို့ရောင်းရင်းနဲ့လမ်းမှာခလုတ်တိုက်ပြီးတော့တည်တာတာပွက်ရဖို့အတွက်နွားနို့ရောင်းပြီးခလုတ်တိုက်ပြီးတည်တာအဲ့တော့ကျွန်တော်ရဲ့အမေကိုမမိနိုင်လုံးလို့သမီးလေးမွေးရင်အမိနာမည်ဖဲ့မယ်ဆိုပြီးတော့ဆုံးပြတာခုသမီးမွေးတာအမိနာမည်ဖဲ့တာအခုသမီးကအဖွားရဲ့နာမည်ကိုမကြိုက်ဘူးဆိုတော့ပြောင်းပေးမှာပါပြောင်းပေးမယ်မပူနဲ့ဒါပေမဲ့အဖေရဲ့ဘဝမှာအနာဆုံးတော့ရဟာသားသမီးမနာခန္ဓာအနာဆုံးပဲဆိုငိုပြီးတော့ပြောတော့အဖေလည်းငိုသမီးလည်းငိုဇနီးလည်းငိုအကုန်လုံးငိုကြတယ်ကျွန်တော်လည်းငိုချိတဲ့လူလည်းငိုလားကျွန်တော်လည်းငိုလားဘာဆိုင်လို့လဲကိုရီးယားနိုင်ငံလူတွေဆရာဥပဘာလို့တောင်းငိုလာတော့အဲ့ဒီကိုရီးယားနိုင်ငံလူတွေငိုတာမဟုတ်မေတ္တာအကြောင်းကိုနားထောင်တဲ့ခါမှာငိုတာမေတ္တာရဲ့နှစ်တာရဟာမျက်ရည်ကအမြဲတမ်းကျူဆိုတယ်ကျွန်တော်လည်းငိုတာပဲအဲ့ဒါဇလန်းလေးဇလန်းပြင်မဲ့ငိုတာပဲဘိုင်နာမှငိုတာတတ်ဘိုင်နာလုံးငိုတာတတ်ဇလန်းကိုသဘောပေါက်လို့ငိုတာဒီနေ့ပြန်သက်သေခံခြင်းနဲ့ဖယားသခင်တဲ့အနာဆုံးဟာသားသမီးဖြစ်ပြီလို့ပြောတဲ့လူတွေမနာခန္ဓာနာဆုံးပဲအဲ့တော့ဘုရားသခင်ကသခင်ခရစ်တော်ဘာပြောလဲငါစကားကိုနာခံတော့ငါသားလို့မြင်နေပြောတာဘုရားသခင်သခင်ခရစ်တော်ကြောင့်ပြောပြီးဆိုရင်ငါစကားကိုနာခံတော့ငါသားကျွန်တော်ရဲ့ပေါင်းမှုတရားဟာနာခံခြင်းပဲဒီနေ့ကျွန်တော်ဒီနေ့နေ့လယ်မှာကျွန်တော်ရဲ့လှုပ်ဖော်ကန်ဖက်သားသမီးတွေကကျွန်တော်ကိုမေးတယ်။ဘာမေးတယ်လဲဆိုတော့ကျွန်တော်တို့ရဲ့လှုပ်ဖော်ကန်ဖက်ဒီမှာမနာခံတဲ့လူတယောက်ရှိတော့အဲ့ဒီမနာခံတဲ့လူတယောက်ကိုသူတို့ပြောပြတယ်ဒီလူမနာခံတာဘယ်တော့နာခံမလဲလို့မြင်တယ်လဲလို့ကျွန်တော်တို့မေးကြတယ်။ကျွန်တော်ကပြောတယ်ကျွန်တော်ကသူ့ကိုနာခံအောင်လုပ်နိုင်တဲ့အင်အားမရှိဘူး။သူကဆုံးဖြတ်ပြီးနာခံလာမှကျွန်တော်ကကူညီလို့ရမှာကျွန်တော်ကနာခံခိုင်းလို့မရဘူးပြောတော့သူတို့ကကျွန်တော်မေးတယ်နာခံတယ်ဆိုတာနော်ဘသူတွေကနာခံပြီးတော့ဘသူတွေကမနာခံတယ်လဲလို့ပြီးတော့ကျွန်တော်ကသူတို့ပြန်ရှင်းပြတယ်ကျွန်တော်စာအုပ်တအုပ်ထဲကပြောကြည့်မယ်ဆိုတော့သူတို့ပြောတယ်ကဘာမှာအင်မတန်အောင်မြင်တဲ့အမေရိကန်နိုင်ငံရဲ့ Ford Company ဥက္ကဋ္ဌနောက်ပိုင်းမှာ Chrysler Company ဥက္ကဋ္ဌဖြစ်လာတဲ့ Aya Coca ဆိုတာရှိတယ်အဲ့ဒီ Aya Coca ကိုလူတွေကမေးတယ် Aya Cocaခမည်း Ford Company မှာနေတော့က Chrysler Company မှာနေတော့ကခမည်းလည်းအောက်ငယ်သားတွေတအားနာခံကြတယ်အဲ့ဒါခမည်းမလှုပ်လိုက်လို့နာခံတာလဲလို့မေးတယ်သူကပြောတယ်အဲ့ကောကကျွန်တော်ကလှုပ်လိုက်လို့နာခံတာမဟုတ်သူတို့မိဘတွေကမွေးဖွားလာပြီးတော့ပြိုးထောင်လာတဲ့ချိန်မှာသူတို့ပြိုးထောင်နှွေးလေးတွေရဲ့သူတို့ရဲ့အကြောလေးတွေကိုကျွန်တော်ကထောက်ခံပြီးတော့နာခံအောင်ကူညီလို့မရတယ်တဲ့ကျွန်တော်ကနေတော့နာခံသူတို့ပြုပြင်လို့မရဘူးအဲ့သူတို့ပြန်မေးတယ်အဲ့လိုဆိုရင်ခမည်းလက်အောင်ညတားတယ်မှာဘသူရနာခံဆုံးလဲလို့မေးတော့အာရကကွာပြန်ဖြေတယ်အသက်22နှစ်အောက်ကလူငယ်တွေကိုနာခံသင်ပေးလွယ်တယ်တဲ့22နှစ်ကျော်လာရင်မလွယ်တော့ဘူးကဲဒီနေ့ကျွန်တော်ပြောကြည့်မယ်ကျွန်တော်လူတွေကမေးတယ်အဲ့လိုဆိုရင်ဆရာ22နှစ်ကျော်တဲ့လူတွေအလုံးဘယ်လိုလုပ်မလဲကျွန်တော်ကပြောတယ်ဟုတ်ပြီနံပါတ်1မိဘမွေးပြီးတဲ့နောက်မှာ22နှစ်မတိုင်ခင်လူငယ်တွေကိုနာခံလုပ်ပြီးလို့ရတယ်ပြောပြလို့ရတယ်သူတို့ကနာခံ22နှစ်ကျော်လာရင်သူတို့မရတော့ဆိုတော့22နှစ်မိဘမွေးပြီးတော့22နှစ်ကျော်တဲ့လူတွေအားလုံးမနာခံဘူးဆိုရင်သူတို့ကိုနာခံခြင်းသင်ပေးလို့မရတော့ဘူးပြီးပြီရတာအာဒမ်သားသမီးတွေပြီးသွားပြီဒုတိယအချက်အာဒမ်သားသမီးဘဝနဲ့ဘောနဂန်ဖြစ်လာပြီးတော့ပြန်မွေးတယ်ဒုတိယအချိန်ပြန်မွေးတယ်ဒုတိယအချိန်ပြန်မွေးဖျားသားသမီးဖြစ်လာပြီးတော့22နှစ်အတွင်းမှာသူတို့ပြန်နာခံတယ်အဲဒီဒုတိယအချိန်မွေးတယ်22နှစ်ကျော်လာမနာခံတော့ပြန်ဘူး
ကျွန်တော်တွေ့တဲ့လူတွေဘောနကဲနေ20နှစ်ကျော်လာရင်လုံးဝမနာခံတော့ဘူးဆိုဘောနကဲဖြစ်ပြီးနောက်ဒုတိယတစ်ဖန်မွေးဖတ်ပြီးနောက်20နှစ်ကျော်လာရင်မနာခံတော့ဆိုတတိယခွင့်ရပါတော့ကျွန်တော်လည်း1990ခုနှစ်မှာမွေးတယ်ဒုတိယတစ်ကြိမ်1990နှစ်မှာ20ပြည့်လာတယ်မနာခံတော့ဘူးအဲ့မှာဖြစ်လာလဲရက်40စားရှောင်းရင်ပြန်နာခံတယ်ဆိုတော့လည်းရက်40စားပြန်ရှောင်းတယ်အခုတတိယအကြိမ်နာခံခြင်းခွင့်ပြန်ကြုံတယ်ပထမအဖေမင်းမွေးတော့ခွင့်ကြုံတယ်သဘောမပေါက်ခဲ့ဘူးဒုတိယဘောနကဲပြန်ဖြစ်တယ်သဘောမပေါက်ဘူးခုတတိယအကြိမ်ရက်40ပြန်ရှောင်းရက်40ပြန်ရှောင်းတော့နာခံခွင့်ပြန်ရတယ်နာခံခွင့်ရတယ်အော်ဘယ်ကောင်းလောက်အခု26နှစ်29နှစ်ပြန်ကြာတော့ပြီဆိုတော့ရက်40ရှောင်း29နှစ်ပြန်ကြာတော့ဆိုခုဘာလုပ်လဲညစာပြန်ရှောင်းတယ်2400နဲ့ဆက်ပြီးညစာပြန်ရှောင်းတယ်2400နဲ့ညစာပြန်ရှောင်း2018ထိအဲ့ဒီမှာနာခံချင်းခွင့်ပြန်ရတယ်ဘဝပြန်တိဆောက်ခွင့်ရတယ်အခု2019နဲ့2020မှာညစာပြန်စားပြီမိသားစုရဲ့ကျန်းမာရေးကြောင့်ညစာပြန်စားတယ်မကြခင်မှာအဲ့ဒါပြန်ပြီးတော့နာခံချင်းခွင့်ပြန်တင်ဖို့ရစိတ်ပေါ်ချင်းခံရမှာဆိုတော့အဖေမင်းမွေးပြီးတော့ကလေးလေးဘဝဖြတ်တန်းတဲ့ခမနာခံချင်းတင်တန်းတက်ခွင့်ရတယ်တအားကောင်းတယ်အသက်ကြီးလာတော့ရှုံးသွားပြီဘောနကဲပြန်ဖြစ်တော့ဖယားသားသမီးဖြစ်ပြီးတော့ညင်ညင်လေးနဲ့ပြန်စားချစ်စရာကောင်းကလေးလေးလို့20ပြန်ကြော်လာတယ်အခုရက်40ပြန်ဆောင်တော့ကလေးလေးလို့ပြန်ဖြစ်သွားတယ်ဆိုတော့တင်တော့ဘာပြောတင်တော့ဒီတဲ့ကလေးလေးကဲ့သို့စိတ်ထားမမွေးရင်နိုင်ငံတော်ဝင်လို့မရဘူးတင်တော့ကလေးလေးကဲ့သို့စိတ်ထားမရှိရင်နိုင်ငံတော်ကြီးကဲ့မဖြစ်နိုင်ဘူးအခု2020ဒီနှစ်တွင်းမှာကိုဗစ်ရောဂါနဲ့ဖြတ်သွားတယ်တတိလစ်ပြီးတော့3ရက်လုံးလုံး ICU ရောက်ပြီးတော့ကဘာကြီးပြောက်ွယ်သွားပြီကျွန်တော်ရဲ့ဝိညာဉ်လည်းပြောက်ွယ်သွားပြီတရုတ်နိုင်ငံရောက်သွားတယ်ဒုက္ခရောက်ပြီး3ရက်ကိုဗစ်ရောဂါပြန်ပြီးတော့ပြန်တက်တာလာတော့ယူသွားတယ်မေလ9ရက်ကနေ10ရက်ထိတတိလစ်တယ်9ရက်ကနေ19ရက်နေ့ထိအယူလို့နေတယ်20ရက်လာတော့သူတို့မေးတယ်ပါရီကြုံတယ်ဆိုရက်40စာရှောင်းတော့ကအတွေ့အခေါ်ယူစနဲ့အသက်တာလေးပြန်ရတယ်ရိုးရိုးလေးနဲ့ဖခင်နာခံခွင့်ပြန်ရတယ်သူများတွေကကိုဗစ်ဖြတ်မှတအားကြောက်တယ်ကျွန်တော်ကတော့ကိုဗစ်ဖြတ်တော့တိတ်ကျေးဇူးတင်တယ်ဘာဖြစ်လို့လဲနာခံခွင့်ပြန်ရတယ်ကဘာသူကဘာသားတွေကကိုဗစ်ဖြတ်မှတအားကြောက်ကျွန်တော်ကျတော့ကိုဗစ်ဖြတ်လို့ဖခင်စကားပြန်နာခံခွင့်ရတယ်ဒါဆိုရင်ဒီနေ့ကိုဗစ်ဖြတ်တဲ့ဟာကဖခင်ပြန်နာခံဖို့ရန်လမ်းဖွင့်ပေးတဲ့ဟာဖြစ်လို့ရှိရင်မနာတဲ့လူတွေအားလုံးရှုံးနိုင်တယ်ကိုဗစ်ကကိုဆေးထူးတဲ့လူတွေအားလုံးရှုံးနိုင်တယ်ကျွန်တော်ကတော့ကကိုဆေးလည်းမထူရသေးဘူးအကယ်၍မထူးလို့ပြန်လာမယ်ဆိုရင်လည်းကျေးဇူးတော်ပေါ့နာခံခြင်းခွင့်ပြန်ရမှာပေါ့ကိုဗစ်ဖြတ်ပြီးနောက်မှာတအားနာခံတယ်ကျွန်တော်ကိုဗစ်ဖြတ်ပြီးတတိလစ်တော့ဆရာဝန်လာကြည့်တော့တတိပြန်ရတဲ့အချိန်မှာကျွန်တော်မေးတယ်ဆရာမကဲမင်းခွင့်မေးမယ်နော်တဲ့ဟုတ်ကဲ့ပေးပါအမေရိကန်သမ္မတဘသူလဲလို့ပြောကျွန်တော်ကအိုဘားမားလို့ပြောတော့ဆံဝဲကျသွားပြီတဲ့အိုဘားမားမဟုတ်လားယူသွားပြီကိုခလေးလေးယူသွားပြီအိုဘားမားပြောဆံဝဲကျပြီတဲ့နောက်မေလ10ရက်နေ့ပြန်တတိရလာပြီးတော့9ရက်10ရက်နေ့မှာ17ရက်နေ့မှာပြန်လာဆရာမကဲဒီနေ့မင်းခွင့်ပြန်မေးမယ်နော်တဲ့ဟုတ်ကဲ့မေးပါအမေရိကန်သမ္မတဘယ်သူလဲဆိုဒေါ်နယ်ထရမ့်လို့ဆာမွဲအောင်သွားပြီကဲသူစအဲ့ဒီမှာသူ့ဘေးကသမင်းကျွေးတဲ့လူကပြောတယ်ကျွန်တော်ပြောတယ်ခမည်းလို့နာခံတဲ့လူနာမတွေ့ဘူးတဲ့လူနာတွေထဲမှာကျွန်တော်လူနာခံတဲ့လူမတွေ့ဘူးတဲ့ကျွန်တော်မေးတဲ့မြတ်ခမည်းယူရိုလေးဖြည့်တယ်ကျွေးတဲ့မြတ်သမင်းယူရိုလေးစားတယ်ဘယ်တော့မှမငြင်းဘူးတဲ့လူနာကတခါမှညင်းနေဆိုမရှိဘူးတဲ့ကျွန်တော်လည်းတခါမှမငြင်းဘူးလို့စိတ်ထဲမှာနာခံမယ်လို့ဆုံးဖြတ်ထားတာဘူးစေးတိုင်လည်းမငြင်းဘူးစံပြုတ်တိုင်လည်းမငြင်းဘူးပါဟင်းပဲကျွေးမငြင်းဘူးပါဟင်းမှလည်းမမေးဘူးပစဟပြီးတော့စားတာပဲနာခံမယ်လို့ဆုံးဖြတ်ရင်ဘာဟတ်တားရှိလို့လဲဒီနာခံခြင်းဟာလူရဲ့ဆွမ်းစားနဲ့မရနိုင်တော့ဖခင်ကူညီလို့တော့ကျိုးပဲ့ရမှာပေါ့မွေးဖွားရမှာပေါ့အစာရှောင်ရမှာပေါ့ပြုတ်ပြမှုရနီလမ်းရှိတာဟုတ်ဆိုတော့
Asama shamane na khameswe malwe ule so asa shama ho so ari asa sham chin la pang bu da be ba atwet le phaya takin ne set sai pi le pho yan na khan chin do twa si nain de pang bu da ri be ta chou do nyi ku ya mi de sia de chano asa sham na ma pyaung le ba la chano pyan lo oh asa sham chin a pyaung le chin la lu miဟုတ်တယ်လူတွေကပြောခင်ဗျာစာဆောင်တအားပြောင်းလဲမယ်လို့ပြောတယ်အော်အဲ့လိုလားကျွန်တော်လည်းအဲ့လိုမထင်ဘူးကျွန်တော်ကအစာဆောင်တာဟာပြောင်းလဲဖို့တည်းမဟုတ်ဘူးအစာဆောင်တဲ့အချိန်မှာဖယားသခင်နာခံမှုရတဲ့นั้นတက်မိတဲ့တော့ပြောင်းလဲဖို့တဲ့นั้นတက်မယ်အဲ့လိုပဲလုပ်ထားတာဆက်စီအဘာလို့ဒီတော့ပြောင်းလဲတာလဲနာခံတဲ့လူကပြောင်းလဲတာအစာဆောင်တဲ့လူကပြောင်းလဲတာမဟုတ်နာခံတဲ့လူကပြောင်းလဲတာဆိုတော့ကျွန်တော်အစာဆောင်တာနာခံဖို့အတွက်အကူအညီယူတာအစာဆောင်ခြင်းဟာနာခံခြင်းကိုကူညီလို့ပဲရတယ်ပြောင်းလဲဖို့မဟုတ်ဘူးနာခံမှပြောင်းလဲတာဆရာအစာဆောင်ခြင်းနာခံခြင်းကိုပံ့ပိုးဖို့ရှောင်တယ်ဆိုတော့ဘာအတွက်နာခံတယ်လဲဖယားသခင်နဲ့ဆက်ဆံရေးတည်ဆောက်ဖို့တဲ့နာခံတာနာခံတာဆက်ဆံရေးအားလုံးကိုကုသပေးတယ်ဖြူစင်စေတယ်ပြောင်းလဲစေတယ်ဒီလိုပြောပါတယ်ဒီနေ့တော့အဲ့လောက်နဲ့ပဲတသိခံပါမယ်ဒီနေ့ကျွန်တော်ရဲ့ကောင်းစဉ်ကတော့ဘဝရဲ့ပေါင်းမှုတရားများဘောနကံဖြစ်တာဟာတကယ်ပေါင်းမှုတရားဖယားသားသမီးဖြစ်ခိုင်းတယ်မိဘပိုက်တော့မွေးဖွားတာတကယ်ပေါင်းမှုတရားတတိသားသမီးဖြစ်နိုင်တယ်စင်ရသားသမီးဖြစ်နိုင်တယ်မိဘနဲ့ပေါင်းမှုတရားလို့ပြီးတယ်စာချောင်ဆုတောင်းခြင်းပေါင်းမှုတရားဖယားသခင်စကားနာခံဖို့ရပေါင်းမှုလို့ပြီးတယ်ဒီနေ့နာခံခြင်းဟာဆက်ဆံရေးအားလုံးကုသပေးနိုင်တယ်ဆိုတာမျိုးတသိခံပါတယ်ရောက်တိုင်းဖျားရှင်ကောင်းချီးပေးပါစေ